အဲ့လိုစောင့်ကြည့်အောင်မကြည့်ရဘူးလေဘယ်လိုပဲသူကထူတာထူတယ်လို့ပြောလို့ထူတာတော့ထူတာဘယ်မှာလဲထူတာချင်းဟင်းမစားခြင်းဘူးဘာရင်စားခြင်းလားလေအသားစားခြင်းလားဒါလည်းဒါပဲလေငိုင်ချက်သားစားခြင်းလားThank you.
哎呀，我给你给我封在这里。Hello， 哎，你莫不要在这里。Hello， 老子，哪个我要那么多爹嘛？哎，爹没没，我们打一下我他送来爹的，不留了要不能玩生意了。伢子我嘞，以前嘞，牛里伢嘞，大伢嘞，阿龙身边，什么比了哪个？我还是不是这样，懂了吗？原来我这有嘛，有点就是要来是不？老陆你大家嘛那个，不要，我就是说我是看老婆来没事，把老陆改嘛来没得呢，叫我留点力气来吧。啊，所以啊，老陆来天啊，老陆没有陪到的，我爱了我了嘛，老婆我家外是不是老陆别吵了。我们家那个不能吃了，不好吧？我啊，这个家吃的，慢慢不得的了，没弄不好了。这个家一岁皮的话，没弄两口没弄啊，时间长了。哎呦，我没必要的，没事了，我好平安的嘛。我打来办的，马路没事来干嘛？哎呦，我没拿那个。哎呀，我俺路来了没有？我马路来了，这些东西没马路，我都牛出了，别别的。啊，你家那个啊，没有一百呢，这谁生意的？阿来表。哦，这个话，马路干嘛的嘛，跑的，哎，就喊你们多，没有。没有嘞，哇，没有干嘛的呢？俺那是真的假的呗？要摘点路高的，俺也接一些路呀，然后路来呗。好 ，OK， 俺是马路没事，咱都来了，没事。OK， 对了。Thank you.
阿家没走嘞，阿家在嘛嘞？他来走了，没有东阳帮了吗？还有出来多少人没呢？我们厉害，快点上表了，你们啊！我俺都阿家来做的，没有错了，表了没糊过，没嘞。我都没有把我表，表什么？哦，第六的吧？没有没办的啊，第六 A 家大家来表的嘛，第六 A 你 A 我，我也被他的话，俺老怕了阿家的啊。没有，俺都的阿家用的过呢。马路也吃土的嘛，阿达尼啊，用的没有。咱们要吃的吧，来吧。那这小路呀，我给他干刚的家来面吧。哦，先孤独干的呀，有一小毛喇叭的家来吧。哎，我们阿路，阿路有小钱大的不话讲啥有，我那路有叔叔不话叔叔讲的啊。阿家来说，俺我再不讲吧。啊？哎，把地方耶，喏，哦，没生产了，不要来了，对了。那你要不要的？哦，哎，好吧，哪路了？我那话乌，该黑了嘞，都追了，杀了嘞，都表示嘛，阿龙拿上来着，喏，哎，你谁杀了？哪家来着？哪来着？
ဟဲ့လေပေါ့ဒီမှာမေးတယောက်တယ်လားမြန်နောက်နေရတာငါတို့မဟုတ်လေကွာမြို့လေရှိရလေမဟုတ်ဘူးဟိုငါတို့ပြည်နောက်တဲ့တခြားတယောက်ရှိသေးလားလို့မေးတာမရှိပါဘူးဟိုအိမ်ပေါ်ပြီပါလားဟောမရှိပါဘူးလို့ပြောနေတယ်ငါတို့သေးတယ်နေမေးနေတယ်ဘူးကဟိုမနေကြကကောင်းမလေးတယောက်ကိုတွေ့လို့မရှိလို့ကွာကောင်းမလေးဘယ်ကောင်းမလေးလဲဟေးလာလာလာအာဒီနာဦးကလည်းတမျိုးဟိုတွေ့လိုက်ပြီသလိုလိုရှိလို့မေးနေရအောင်ဘာဖြစ်လဲအဲ့ဒါတော့သိကြလို့တိတ်တော့မသိကြဘူးကွာငါလည်းဖြတ်ခနဲ့ပဲတွေ့လိုက်တာမသိကြဘဲနဲ့လာပြောနေသေးတယ်။ဟေးငါ့မှာဘာမင်းကလေးမှလည်းမရှိဘူးဘာအိမ်ဘောမှလည်းမရှိဘူးအေးမင်းပြောမှငါသိရတယ်အိမ်ဘောဆိုမှလည်းငါအိမ်ဘောငါမှတော့ဖြစ်မယ်လို့မို့ဆိုရင်လည်းငါမနေထိုင်စားတော့လုံးဝအဆင်မပြေဘူးဟယ်လိုဟေးငါတော့လုံးမရဘူးလားကွာเอ้อะซงาตั้วไล่ไปตาวยาติโมเบี้ยพุ่งซะดาพี่รอเมียเบี้ยวตั้วมุยางก็พุ่งซะดาเอ้เนาะอลุกเกษะเนี่ยตองชูตั้วยามเด้งาไม่ผิดมะนี่ตั้วยามเด้เบี้ยวตั้วมาเนี่ยเป็ดมะเนี่ยบ่กว่าเฮ้ยอ้าวบ่เอาดิไล่มาดิบ่อ๋อเอ้ยเอาดิไล่มาไล่มาเนี่ยกว่าอลุกเกษะอีเนี่ยซอမင်းတို့လည်းစင်ညာလေ။နောက်တော့ကျမ AC ပဲ။ဟောသွားရအောင်ပါ။နော်။အာအေးပြီးတော့။အင်းလေးပြပါလိုက်ဖို့။အေးကျေးဇူးတယ်ရောင်။ဘောဒီမှာတော့လေ။မနေ့စောရီကသွားကြားလာတယ်ငါတို့တော့ breakfast တူစားသွားတယ်ဟုတ်တယ်မင်းကမနေ့စောစောစီအသေးကောင်ကြီးကိုအိတ်တယ်နော်ဒီတော့ငါတို့တော့ရည်စားမရှိသေးနဲ့မင်းကဘာလို့အိတ်ရတာနောက်ကြဟင်းရည်စားမရှိရမနေ့စောရီနိုးရမလို့ဘယ်တွေးကောပြင်ချင်မလို့ပြောတယ်လို့ငါကငါအိတ်ကောင်ကိုနဲ့အိတ်နေရည်စားရှိရမရှိနဲ့ဘာမှမဆိုင်ဘူးဟာဆိုင်တယ်မဆိုင်ဘူးကွာငါတို့ကရည်စားရှိတယ်မင်းကရည်စားမရှိဘူးအဲ့တော့တမင်ကနှိမ့်တာရှင်းပြီလားငါယူရဲနှိမ့်ပြီလေနှိမ့်မသောကောင်ဒီမောရည်စားရှိလို့သူ့လည်းနှိမ့်လေဟာမတူးမတူးရောကိုကောင်ဒီမောကရေးသားမရှိပဲပတ်စံရှိတယ်ရောဒီကောင်နဲ့ပေါ်ငါတို့စားတော့ရတယ်အမင်းသိလားအေးလေနေ့မှရေးသားလည်းမရှိဘူးပတ်စံလည်းမရှိဘူးအတိမ်ငါကတော့နေသေးဟာငါကောင်ကလည်းပြောမှန်းတယ်ဗျာမှန်းတယ်မြို့ကောင်ကငါ့ကိုဝိုင်းနေတယ်နော်အေးငါရေးသားရှိရနေကြတယ်မြို့ကောင်ကသေကြွားပြန်ဟမ်အေးပါအဲ့ညငါတို့မသေခင်ရောက်လာပါတယ်လို့ဆူတောင်းပါတယ်ဟာအေးရှင်တို့ရောအေးရှင်တို့ဆိုင်ရောအရှင်မအဲ့ဒါလာနေတူတယ်။ဟောရည်စားလက်မဲ့ပေါ့။တကားတော့ဖွင့်ပြီးလဲပါ။တော်။ရည်စားလက်မရှိရင်တော့ဖွင့်လာပါ။ဟောရအောင်။ခိုင်ပါဗျ။ดูเล็บเป็ดจนแล้วครับจ้อนน่ะแม่ตัดหน่อยมาครับดีเอ็นเอนี่ก็ใส่ဝင်ซะแล้วครับโอ้ด้านเนี่ยญีนี่โนญีมาเลียวเนี่ยไอ้บันเชียนอ่ะโอ้ไอ้บันเชียนก็คู่รอแกไม่ชิวครับโหเคสตะคู่เนี่ยตองยีบัดตัดว่ะด้านเนี่ยบาเคสอะไรไม่ดีบาเอร่ไม่ป่าวไอ้นี่อ่ะฉิบกองเลยอ่ะกูตบอจาโลเปลี่ยนย้อมมะโลตีจังเลยอ๋อโหอะไรတော့อเซมไม่เปียวอึทันน่ะครับบาเปียวเลยဆိုว่าไอ้บันเชียนเราตะเนี่ยคีตั้วเลยโหพี่แล้วตู้ตบอล่ะบาก็ไม่ป่าวเลยเราเลยส่งแฟลไม่อยากอ่ะครับครับကျန်နေမယ်ဆိုလို့ရှိရင်နောက်တစ်ခေါက်မှပြန်လာခဲ့ပါလားကျွန်တော်ပြောထားပေးမယ်လေဟုတ်ကဲ့လေကောင်းပြီအဲ့တော့မှ AC လာခဲ့မယ်ဟုတ်ခုနကဟုတ်ကဲ့ပြောင်းလေအိမ်ထဲမှာပဲနေရတာပြေးစရာမကောင်းဘူးလားအခုလည်းအိမ်ထဲမှာမဟုတ်တာခြံထဲမှာထိုင်နေတယ်ဘာလဲနေခြံပြင်တီးထွက်ထိုင်ခြင်းလို့လားဟုတ်တယ်အော်မင်းရတယ်ကွာငါချစ်သူလုံးနေပြီတော်တော်တုံးတာပဲအဲ့လိုပြောတာမဟုတ်လေညူလေးလေးပါရေးသွားပြီးတော့ဟိုဒီဒီရှောက်နေမကောင်းဘူးလားကောင်းတယ်ကွာကောင်းတယ်လားကောင်းတယ်ဟုတ်တယ်ကောင်းတယ်ကောင်းတယ
တရငါသွားရတော့မယ်ဟောလိုပြလာစော်ရည်လက်ရှိသေးလားဟုတ်ပါတယ်ကွာမင်းကကြီးစားရှိတာဟုတ်ဘာဖြစ်လဲအဲ့ဘာမှဆိုင်တာလာမျိုးရနော်ငါကငါအိတ်ရှင်တာကြီးစားရှိရမရှိဘာမှမဆိုင်ဟောအိတ်ရှင်တို့အိတ်တော့ပါရတော့ဖြစ်သွားတယ်ကောင်ကြီးဘာဖြစ်သွားလဲ။ဟာ။ဟိုမိရကြောက်လို့နေပါဘာ။ပြောထားလိုက်တော့ဟိုကြည့်မယ်တော့အခန်းထဲတော့ကောင်းတာ။အော်ခဏခဏခဏ join ကတော့လိုက်တော့ကျွန်တော်ခဏလိုက်။ဟာမင်းဆက်ဆက်ရ။ဘာလျှောက်ပြောနေလဲမင်းတို့အိမ်လာရှိမှခဏရက်ဆောက်ခိုင်းမလို့။ဟောဟောအဲ့လိုလား။အဲ့လိုရဖို့ဒီမင်းတို့ကလည်းတူတော့ကောင်းတယ်။နော်ကျေသေးပါလားနော်။ရေစွဲရတယ်ကြားနေရတယ်။ဩဘောမင်းလည်းနေမှာပေါ့။မစောင်းနိုင်လို့ရှိရင်ဒီနားမှာပဲလွတ်လိုက်တော့လေ။ဩဒီနားမှာလွတ်เสียလား။ဟိုကောင်မင်းလည်းလဲဆိုတော့လေအိမ်တိုင်းမှာဘာလို့နေလဲမသိပိတ်ဆက်ပြီးမင်းထွက်လာတော့ပေါ့။ညမင်းလည်း။ဟဲ့ဘာလို့လဲကြားလိုက်တာ။ဟဲ့ဘာတော့မရှိဘူးတူကမရှိဘူးဆိုတော့သူတို့ကရေဆွဲကြတယ်သူကနေပြောအေးပြောလုံနေတယ်မင်းပြန်မလာသေးဘူးလားပြန်လာမှာပေါ့ကွာဘာလဲပြီးတော့ငါ့ကိုလွမ်းနေကုန်ပြီလားဟင်အော်ဘာပြောကောင်းမလဲကွာလွမ်းလာမှာလွမ်းတော့ညီနေသေးတယ်ဟိုမင်းဘယ်တော့ပြန်လာမှာလဲမြင်နေရလဲကွာလွမ်းပြလွမ်းတာချနေတယ်လို့ပဲပြန်လာမှာပေါ့ကွာဒီမှာအလုပ်ကိစ္စကြီးမပြတ်သေးလို့ပြီးတော့ကွာအဲ့မှာပြန်ပြတ်ပြန်လာပြန်လာလို့ပြန်လာဟာပါလေမင်းတို့နဲ့မင်းတို့ကောင်မလေးနဲ့ဟိုလေးဟိုဟာပြေးနေကြပြီလားမင်းတို့ကညစ်ပတ်တာဟုတ်တန်ရှင်းပါလေလုံးပါပေါ့မင်းတို့ကောင်မလေးပါနေရပဲသူတို့လှောက်ခိုင်းနေကွာအဲ့ငါညစ်ပတ်တာမကြိုက်ဘူးတော့ရအဲ့လိုအိမ်ညစ်ပတ်တာတို့တို့တို့အိမ်မှာတက်တယ်တက်တော့ဟာမင်းဘာပြောနေလဲမသိဘူးကွာမမြင်ရမှတော့ဘာဖြစ်အောင်မှာလဲဟဲ့မင်းပောက်ကြရရှောက်ပြောမနေနဲ့ကဲကဲရောငါတပတ်ခါကျရင်ပြန်လာမယ်နော်မင်းလည်းတောက်လို့မြောက်လို့ရှောက်တွေးမနေနဲ့ငါလုတ်ဆရာချက်လုတ်လာအောင်မယ်ဒါမှမဟုတ်ရောชี้ถูกดิปอกก็ชอบเยอะนะเจเลยป่ารองกระดูกทุกไอ้ตาไม่ติดโหไอ้โหส่องนี้ออกยังไม่รู้อ่ะกูดิ
那老板就是我，出来出来，老不老？出来了，出来了，出来了，出来了。这他们是吧我心对妈妈了。不是你真的好没了。你那边真的有一张表。爸爸妈妈不是我都来电视上我电视上就唱你。不如臭啊你手肉你要臭啊你Thank you.
ော့ဒီလိုအေးနေရာပဲကြောက်အောင်ခြောက်နိုင်မလားငါပဲနေကြောက်အောင်လုပ်နိုင်တော့ဆိုတော့တွေ့ရတဲ့အောင်သိပါရဲ့တတိရှိထွက်ခဲ့လေအောင်ပါထွက်ခဲ့ကားပြဘာသာတယ်လေအဲမင်းလူနဲ့လည်းကွာတနေ့ပဲရှိတယ်တောင်းနဲ့ရှိဖြတ်ပလိုက်တယ်ဟာဘယ်လိုလဲငါချက်တော့ဖက်ရလေမဲဟာဖက်နာမှာကြောက်လို့ဖြစ်မယ်တွေ့တော့တော့ဖက်ဖို့နားပြန်ပါမလားဖက်ရလေကစားနေရတော့ဘယ်ဟုတ်ပါမလဲဒီမောကဟောကစားနေရပို့တော့ငါသိတာဗောမင်းတို့မင်းညာအရှိထွက်ထိုင်ပြီးဘာလုပ်နေတာလဲကိုမေးနေတာဟာဘာလုပ်ရမှာလဲမင်းပြန်လာတော့စောက်တာမင်းပြန်လာမှာအိမ်ထဲဝင်မယ်ဆိုပြီးတော့စိုးပြက်ပြီးတော့ထိုင်စောက်နေတာဟုတ်တယ်မင်းကလည်းဘာတငယ်ချင်းချင်းနေလဲငါပြန်လာတော့အဲ့တခဏတည်းအကျိုးစရာမလိုပါဘူးကွာဟာဒီမောဘာရှောက်ပြောနေလဲငါ့ဘာမင်းကိုကြိုးစရာလားကွာအေးလေငါ့ဘာကြောက်နေတာကွာကြောက်အေးဘာကြောက်ဒီဗောမင်းတကယ်မသိရလားမသိကြောင်ဆောင်နေရလားအယူမရဲမသိလို့ငါနေတော့မေးနေတာဗောဘာကိုကြောက်နေရလဲလို့တရေဒီရတရေမောက်ကိုကြောက်လို့တရေတရေဒီတော့တော့ကြီးစားခေါင်းတဲ့ကောင်တွေပဲငါ့ရင်ပါလေတရေထီးလည်းမရှိဘူးတရေမလည်းမရှိဘူးမင်းတို့ကြောက်နေဆိုတာလေမင်းတို့ရုပ်မင်းတို့မှန်နေကြည့်ပြန်ကြောက်ပြန်နေမှာမင်းတို့ရုပ်ပြန်တေးရုပ်တွေပေါက်နေတာဟုတ်ကြည့်ရဲမရှိဘူးလို့ဘယ်ဟာပြန်ပြန်ရောပြန်ပြန်ရောရောပြန်ပြန်ငါဆူရဲကောင်ဟာလေလက်မြင့်ကိုလေးပြန်မယုံပါအတွေ့တော့မယုံဘူးနော်အဲ့မျိုးလည်းပြန်စားကြောက်ပြီးငါ့ကိုစိတ်ချမပေးနဲ့ဝင်ပြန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 ်ဟိုပါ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 เออเวเลยคุยเนาะเมียเลยเมียว่ะเอาเวเลยเอาเวเลยเอาเวเลยเปลี่ยนชินเนาะก็ไม่เปลี่ยนง่าอยู่เต้ชอบตะเลยบาเลยเนี่ยบ่วงจิจอกเนาะyou
ไม่เป็นไรไม่เป็นไรเลยคุณเล่นจะมาเนี่ยไม่จะไปพิวาจะมาดอกข้าอยากไปทั่วพิลาดีเส้นมาเมีย รู้รู้เป็นอาเจนเอาอย่างนี้เลยจะมาอ๋อจะมาปัทวีอาปัทยาพิวบูเจนลูตุลักกาลูอังทวีเนี่ยที่เอ็งอยู่ยาวลาลาบะจะมาเอากุญีบ้านอ๋อ ไม่กูหนีอะไรไม่เลวไปยังไงถ้าว่าจะมาเป็นเดียวมาตัวลุงเดียวจะมาทีมันหนีไปยังไงอ๋อรู้พี่มาเลยเปล่าที่มาจีนเราเดียวเท่านี้แหละเดี๋ยวกูจะเอาเอ็มมาตั้งยังจีนเลยเลี้ยงเลยเลยตัวที่ทำไม่สวยจีนเราจะไปรู้มาสิไม่พี่ พี่เอาตัวพี่ทำไม่สวยเลยเขมย่าจะรู้เนี่ยเอาเท่าไหร่มาอารมณ์ชั่วโกงเลยไหมแล้วบ้านนี้ใช่จะมาที่มาเป็นดีไปยังไงจะมาเอาดีเว้นผิวบ้านเนาะข้าจะไปกว่าไม่ดีมาดีไม่สวย ไม่เอาไปดูครูอภิยามเองไม่เป็นไรมั้งล่ะเดี๋ยวก็โอ้ไม่ดีมาชินเลยสุดเจ้าปุ่มมาติดลูกมาพิบูกงูพิบูไม่กว่าโอ้งาตั้งเนี่ยจีนเอาติดลูกมาพิบูโอ้ตัวที่ทำไม่สวยงาคนนี้ก็ที่ไกลตัวไม่โดนเลยมาเขาเออไม่ดีมา บ่ช่วยกูช่วยนี่ไงล่ะแล้วส่วนว่าโอ้ไงมาปรุงมาดีสุดกันได้คุ้มชีเลยไอ้มาไม่งาทำไหมรู้เลยเฮ้ยปรุงมาติดลมไม่ใช่บุญหรอ
ီခံမင်းနေရမယ်ခင်မယ်နော်အပြုံမထွန်းနဲ့အဲ့အပေါ်ထမငါတကယ်ချင်းနေရှိတယ်ငါတကယ်ချင်းတွေ့သွားမယ်ဟောမလို့ဘာပါကွတ်တက်သွားမှာအဲ့တော့အပြားနေပြီငါတန်းချပါမင်းထွက်ဘာပါချလာမာမင်းဒီစင်းနေဟိုမင်းဒီဘုံမှာဆောင်းနေကောင်းနေငါဖောက်ဖောက်ကြည့်ပေးမယ်နော်ဘာစိတ်ကိုလဲနေစင်းနေမတိုင်းဘာလို့နေကြလဲ။အင်းရကြိတ်ပါကွာ။တခြားနေမှာလူရသွားနေလို့ရပါလား။ဟုတ်မင်းဆော့နေ။အဘို့အဘို့အဖော်လုပ်နေတာလုံးလုံးနေ။ဟဲ့ဟဲ့ဟုတ်တယ်။အဲ့မင်းဆော့ရအောင်လုံးလုံး။မင်းလုံးလုံးရအောင်။မကြည့်တော့ YouTube ပေါ်တော်နေ။ဟုတ်တယ်။မင်းလို့ရှိရင်တော့မလုပ်တော့ဘူးကွာ။သွားစမှာမလို့အိမ်ကအချင်းချင်းသွားအိမ်ကသွားနေကြသွားသွား။โอ้แพ้ไปเลยดูดูเลยไอ้เสือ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 ดูแลมินดูแลโหดิมินน่ะมาหนีจริงลูกอ่ะเนาะเออดูๆๆอพอเลิกไปอ่ะเออไปทําหมดเลยไปทําหมดไปทําหมดเลยวะอ้าพี่เนี่ยแหละเหี้ยฮะไอ้นั่นแหละก็ไม่ไล่มึงหรอกฮะน่ะไล่ขึ้นไล่ขึ้นล่ะเออไล่ขึ้นไปเนาะต่อๆๆต่อใช่ไปเมียนๆนี่เปล่าเนาะเออพี่นี่บ่รู้ดิเปลี่ยนละเมียนๆนี่เปลี่ยนละไงเนาะเนี่ยမင်းမိုက်စားနေလားငါမင်းတို့ထမင်းလာပို့တာစားလာအောင်နော်ဂျီဟင်းစားခြင်းမို့ဘာရင်စားချင်တာလဲအသားစားချင်တာဟာဒါလည်းဒါပဲလေနိုင်ချက်သားစားချင်တာအာတို့ခါပဲဗျာကျွန်တော်အရင်လဲဒီနေ့မှငါရဲ့ချက်တာဟိုနောက်နေ့ကျမှပဲဟိုမင်းစားချင်တဲ့ချက်သားရင်းငါတို့ဆက်ကြည့်မယ်လीเนาะဒီနေ့တော့ဒါနဲ့ဖြစ်သလိုဆက်လိုက်ပါလားเนาะThank you.
ငါ့လိုမိခင်မှာကျွန်တော်မိမကူလာတယ်ဟုတ်ကဲ့ကျွန်တော်တော်ရေးပြောဒီလိုမိမကူလာရင်တော့အသိမပေးကြဘာကြောင့်မရှိဘူးနော်ဘာလို့ကတသားလေးပြောရတယ်မိရောကိုနှိမ်လို့ပေါ့လေသိလားဟုတ်ကဲ့မိမကူလာဖြစ်နိုင်ဘူးဒီကံလားတကယ်မဟုတ်အစားတော့ကြည့်အောင်သိလားမောင်တရေဒီပါဘူလာတို့ဖြစ်တယ်။အေးလေတရေမွေးသားတို့ဆက်ဆက်သွားကြည့်ရအောင်ဖြစ်နိုင်မလားလို့ပြောတာ။ဖြစ်နိုင်ပါဘူး။ဘူလာ။အော်ကဲထားလိုက်တော့လူကိုပဲကျွတ်ကျွတ်တရေကိုပဲကျွတ်ကျွတ်တော့ဒီကောငါတို့မသိရောအစားတော့တွေသူ့ကိုသွားဖို့နေရာလို့ငါတို့မသိရောအားကြီးတယ်သိရောသူ့ကိုသွားဖို့いや、頭に回りね。でも、目を向けながらやるよね。しよう。あいざが何か変ないんだよね。変ないからまあしまうね。あるいはもうやんしね。あ、みもじゃんね、いけないからまあ、ちょうど顔よくいいね。顔もしろさ。
ချင်းတစ်ယောက်နဲ့ထားပြီးပါတော့အစိုးရကတော့ဘာလို့လဲမလာလို့ပြန်မယ်အစရိအစရိဘာကြောင့်ဒီအိမ်ကိုအသေးစားလိုက်ဝင်နေတယ်လဲဆိုတာကျွန်တော်တို့နားမလည်ပါဘူးအစရိအဲ့အိမ်မှာဘာတွေဖြစ်ခဲ့လဲဆိုတာကျွန်တော်သိရမှာပါကျွန်တော်ပြဿနာတက်ခဲ့ဆိုတာမှန်ပါတယ်ဒါမှမဟုတ်အဲ့ပြဿနာတွေပြီးသွားပြီအစရိကအဲ့ပြဿနာတွေကဘာလို့ပြန်ပြီးတော့တိုးဝင်နေရတာလဲမင်းတို့တော့ပြီးသွားပြီမင်းတို့ကပြီးတယ်စပယ်လူအိမ်မှာရှိနေတယ်ဟာသဘေဒီဝတ်တိုင်ဝိုင်းမူလာတယ်ဟုတ်တယ်ဟုတ်တယ်ပါဒါမဲ့သူအခုရှိနေတာလူတယောက်နေလည်းမဟုတ်ဘူးဖီတရဲ့တခေါင်းနေလည်းသူရှိနေတာဟေးတေချာလို့လားတေချာတော့ပဲကွာငါညဘက်ညဘက်လေးဆိုအိမ်မက်ဆိုးရင်မတ်တယ်ပြီးတော့ငါတို့သူ့အလောင်းကိုแขนเนี่ยมาหยุดท่าเลยสัวตะเยอะๆตีว่ะจ่อดิงาเราต้องตอกชอกไล่ไอ้ขาจ้ะเมนูของงาอกโลจีได้ตันออกနောက်ပါသူမိသားရှိလို့လေ။ဟောမင်းအဲ့ဒီမှာကြောင်းထဲကျန်ခဲ့ရတယ်ကွာ။ပြီးတော့တည်ရင်မအဲ့ရ။အဲ့တည်ရင်မမဟုတ်ဘူးကွာ။လူသူ့နာမည်သပယ်ဖြူတဲ့။သူ့မိသားစုနဲ့စင်မလေးဖြစ်နေလို့ငါအကူကြီးနေတာ။အဲ့ကဘလို့ကချစ်ချက်လို့ပြောတာပဲ။မင်းကချစ်တတ်မှခမဲထွက်ပြေးသွားတာ။မင်းကအမိသားစုနဲ့ပြောတာ။ဘာလို့ဒီလိုလဲဆိုတော့ဒီကိုကြည့်ရတယ်။မင်းကဘူးတော့စမ်းသပ်နေတယ်ကွာ။ဟဲ့။ဘာလို့စမ်းသပ်ရမှာလဲ။ဒီကမှာမင်းတို့တွေ့ရပုံစံအောင်ဘယ်လိုပုံစံမျိုးလဲ။เดี๋ยวทําไม่ได้ฮัลโหลฮัลโหลโทรมาเกิดจ้ะล่ะฮัลโหลฮัลโหลฮัลโหลฉันเนี่ยมาตัดหน่อยมาขะเนี่ยဒီပိုင်ရှင်ဟုတ်ပါတယ်ကျောင်းကမဒီမုံမှာဒီပိုင်ရှင်ပေါ့နိုင်ကိစ္စဟုတ်ကျောင်းဒီအိမ်လေးကိုသဘောကျတယ်
အဲ့တော့အိမ်ပိုင်ရှင်ဖြစ်တဲ့ခင်ဗျားကိုရှောင်းမိနေတာဒီစမောင်ရဒီလိုမျိုးကရောင်းမလို့ပြောတယ်ဒီကိုရောင်းမလို့တင်ကြရဲဆိုတယ်ဒီမှာတင်အမားဖြစ်နေတယ်ကျွန်တော်တော့ဒီကိုရောင်းမစေကုန်တော့မှမရှိဘူးဟုတ်ပါဘူးဟိုအဲ့လိုတင်မျိုးကြားခဲ့လို့ချုပ်လာခဲ့တာမဟုတ်ကျုပ်ဒီလေးကိုသဘောကျတယ်ကျုပ်လို့ရတယ်အဲ့တော့ခမားစီကရောင်းမှုကျုပ်လာဆင်းနေတာခင်ဗျားတို့ပြောခဲ့တယ်လူပဲဗျာခင်ဗျားကျွန်တော်ပြောပြီးပြီလေမရောင်းနိုင်ဘူးခင်ဗျားကခင်ဗျားဒီရေကိုပြန်ဝယ်ခြင်းလဲဆိုရင်လေကျွန်တော်ကြောင်းနိုင်မတယ်လို့ခင်ဗျားဆောင်တယ်လုံးနဲ့ပြည့်စုံမှဖြစ်မှာတော့ဟုတ်ကဲ့ခုလိုတည်ရတဲ့အတွက်ခြေဆုတင်ပါကိုတန်းကျန်ပါတော့ပြန်လေသူ့ဘာမှမဖြစ်ပါဘူး။ဒီမှာဒီမှာခမားပြင်သူနေနေတယ်ကျွန်တော်လည်းနေရပါဘူး။ဘယ်လိုရှိပါ့ဗျာ။ဆက်ဆိုတော့ပန်းကိုအုံများမှထားတော့လေတိုက်ကြီးတုတ်ကြလာတယ်သူက။အေးတုတ်လည်းဘာမှမဖြစ်တာ။ကဲသွားကြည့်လား။ထင်ရတိုင်းနဲ့ငါ့ရဲ့အိမ်မဆိုးရအောင်အကုန်မှန်နေကြီးပဲကွာတကယ်လို့လုံးဝမကြည့်သေးဘူးအေးသူအဲ့ဒီအိမ်မှာတရေဖြစ်နေရှိကိုရှိတယ်ကွာအာစီပြောပုံရဆလို့ရှိရင်ကျွန်တော်ဘက်တစ်ခုလုံးမဖြစ်မယ်တော့ကြပြဿနာမျိုးကိုချက်ချောက်လိုက်လာလို့ရှိရင်ကျွန်တော်တို့အားလုံးပိုင်ရင်တက်ကုန်တယ်ခက်တာအဲ့ဒီကောင်ကအဲ့ဒီလုံးဝမရောက်တော့ပြောနေအာစီကျွန်တော်ဘယ်လိုဆက်လုပ်ကြမလဲဒါလေးကလွယ်ပါတယ်ကွာငါတို့လူတတ်မှုတစ်ခုမပေါ်နောက်ထပ်လူတတ်မှုတစ်ခုငါတို့ဘက်ကထပ်ပြီးဖန်နေနေလိုက你我沒理啊呢你不要把他逼嘛你把路哭了干把路带起你啊特別那沒有沒理啊呢那是一杯啊
ตะมีเลียนี่ดีเอโออย่างตะโบจ่านี่ล่ะมองตะไหนโหตะเบ้ยยังกูมานี่ล่ะแกล่ะสรอกดีมื้อเนี่ยชะชินเนาะนี่ตาจ่างมาไม่ทันเลยบากูนี่เว้ยเป้ๆล้วดาชินกูเปียวเลยเนาะไม่สวยเดียวนี่เนี่ยอ๋อพี่รอลูจีชินเนี่ยยินดีพี่ตาเว้ยโอเคเจื้อติมาก็ตะไหนติมาล้วดาชิโลชินเปียวบ่มั้ยมองตะไหนโลลูเดียวที่มาชื่อดาอันดีรู้ด้วยกันก้าวน่ะเว้ยติล่ะอันดีรู้อ่ะกูมายောက်ซะสรอกเบเนี่ยพาชื่อมาบ่มาติดาหมอกูเลยถ้าได้ม
ဲဒါအမေနဲ့အန်တီနီယာရန်ကုန်မှာငွေပေါင်းကြည့်ပေါ်တယ်လေသူတို့ကဒီမြို့မှာခြေချရဲဆိုလို့မှာကွဲဝါကြတာအခုတော့တမျိုးနဲ့တူတူနေရပြီမမေကလည်းအဲ့ဒါကိုပဲဝမ်းသာနေတာအန်တီရဲ့ဟိုပြီးတော့အန်တီတို့စပယ်တို့လိုအပ်တာရှင်တည်တည်ချာချာကုညီပေးလိုက်ပါလို့လည်းမှားလိုက်တယ်ဗျာအေးသားရဲ့အခုတော့အန်တီတို့ကလေပစ္စည်းပိုင်းနေရာချနေဆိုတော့လှုပ်ရှုံမှာနောက်ကကြာမှအန်တီတို့သွားချင်နေရာတအားလိုက်ပို့ခိုင်းရအောင်မရပါနဲ့လေအချိန်မျိုးဖုန်းဆက်လိုက်ပါကျွန်တော်အန်တီတို့လာခေါ်ပြီးတော့သွားချင်နေရာလိုက်ပို့ပေးမယ်နော်အေးဟုတ်ကဲ့ဟိုအခုတော့အန်တီတို့လည်းခီးရောက်မဆိုင်ဆိုတော့နားလိုက်ကြအောင်လေကျွန်တော်သွားလိုက်အောင်ပါကျေးဇူးတော့ဒါလေးဟုတ်ဆက်ပဲကိုသွားလိုက်အောင်ဟုတ်ကဲ့မောင်တက်နိုင်ကတွေ့ရကြလို့တော်တော်လီမာကြီးကရှိလာတာပဲသူ့အမေနဲ့ပြောခဲ့တဲ့ကိစ္စကြီးတကယ်ဖြစ်လာတော့မင်းနဲ့တွေ့တယ်ဟုတ်ပါရင်လည်းမင်းတမီးကိုပြောပြပါဩတမီးတို့ငယ်ငယ်တုန်းကပြောခဲ့တာလေခလေးတွေအရွယ်ရောက်လာရင်သားပေးတမီးကိုတစ်ချိန်ကြာရင်နေရာချထားပေးမယ်လို့ပြောခဲ့တာလေဟာမမေတမီးသဘောမတူဘူးနော်တမီးတို့ငယ်ငယ်တုန်းကမမေတို့လူကြီးချင်းဘာတွေပဲပြောခဲ့ပြောခဲ့အခုချိန်မှာတမီးရဲ့သဘောဆန္ဒမပါတာမမေရှောက်မလုပ်ပါနဲ့တော်ရမေရဲ့တမီးသွားနာတော့မေရလိုက်ရှာနေ။တမီးကလည်းဘာလို့အဲ့တော့အော်ခေါ်နေတမီးကိုပြောစရာရှိလို့ပေါ့တမီးရဲ့။ဘာဖြစ်မလဲမေ။မေမေဒီနေ့တော့လက်ဖန်လောက်ရန်ကုန်သွားရမယ်တမီးရဲ့။မေကလည်းအခုမှဒီမျိုးလိုရောက်တဲ့အောင်ရန်ကုန်သွားတော့မို့လား။ဩအလုပ်ကိစ္စတွေလည်းမပြည့်ပြတ်သေးဘူးလေတမီးရဲ့။ပြီးတော့မေမေမှလည်းအားကိုးရမယ့်ယောက်ျားသားမရှိတော့ကိုကိုယ်တိုင်ပဲလုပ်ရမှာပေါ့။
သမီးကမမေကိုပြောပါတယ်မမေရဲ့နောက်အိမ်တော်ပြုလိုက်ပါလို့သမီးလည်းသဘောတူပါတယ်လို့ငါသမီးလေးကသဘောတူပေမဲ့မမေကမွေးထားတာသမီးမင်းကလေးလေးမသိတော်ဘူးလေသမီးရဲ့ပြီးတော့လေလေမမေကဒီရွယ်ရောက်မှအိမ်တော်သားမွေးလို့လည်းမလို့ချင်တော့ပါသမီးရဲ့ဟောဒီကငါသမီးလေးနဲ့ပဲအေးချမ်းချမ်းနေချင်တာသိပါရဲ့မေရဲ့သမီးကချစ်လို့သာမမေသမီးရန်ကုန်သွားမှဆိုတော့ဟိုဘယ်တော့သွားမှာလဲဘယ်နှစ်ရက်ကြာလဲဒီနေ့တော့မဟုတ်နောက်ဖန်တော့သွားမှာပေါ့သမီးရဲ့ငါရဲ့တစ်ပတ်လောက်တော့ကြာမှာပေါ့အဲ့တော့မမေသမီးလေးကမမေနဲ့တူရန်ကုန်လိုက်မယ်မလားဟွန်းလိုက်ချင်ပါဦးသမီးကအခုမှဒီမျိုးလေးကိုရောက်ခါစားဒီမျိုးလေးရည်ရည်ကလည်းအေးနေရပဲအခုမှပျော်ကားသားပဲရွှေစီမမေရလဲသမီးရလဲသမီးတယောက်တည်းအဆင်ပြေပါမလားလို့အဆင်ပြေပါတယ်မမေရဲ့သမီးကအခုဆိုလို့ရှိရင်ဒီပတ်ဝန်းကျင်ဆိုင်နေအားလုံးတော့ရင်းနှီးနေသမီးအခုဆိုအကျွေးအောင်ယူစားလို့ရမယ်တဲ့တော်ပါလားဒီပေါ်လေးအရေးကြောင်းဆိုတော့လေမောင်တက်နိုင်တို့မိသားစုရှိရဆိုလေအဆင်ပြေမှာပါနော်အင်းမမမေကရန်ကုန်စိတ်ချလက်ချသွားသမီးတို့ဘာမှစိတ်မပူနဲ့နော်ဒီပါအေးပါအေးပแล้วกูซุ้มซุ้มไม่ทันแล้วกว่าจะโดนเหรอพี่ก็จะทับอ่ะเนาะกูทุบมันตอนไหนมาเอาไล่ป่ะเนาะเดี๋ยวตะกั่วจะโดนเหรอเนาะกูตะเบี้ยวละทับมาป่ะเนาะกูเรียกว่าจะกูจะเอาดิไอ้ป่ะน่ะโดนเหรอตะกั่วจะโดนเหรอเพราะไหนวะมาเอาไล่ป่ะเนาะโอ้มาได้ครับพี่ละเอาดิละละละโอ้ยโอ้ยตะเบี้ยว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 ငါကဘာကိုပြေးလိုက်တာวะတတ်ကြည့်တယ်ဘာဆိုလဲဘာကိုပြောလို့မရဘူးလားမင်းတို့ငါပြောမင်းတည်သေးတယ်วะအခုငါပါတော့ပဲမင်းကငါမင်းမိတယ်ကမာလေးတော့ကျွန်တော်ဖောက်ပြမှာရမှာဟုတ်တယ်အာငင်းလာမယ်วะThank you.
ลูกว่าเย็นตะละบาล่ะสิโอเคป่ะลูกว่าโอเคจม้าอยู่เดี๋ยวตายจริงลูกว่าอะไรนะป่ะมิเมียดีเอี้ยอยู่ยามมิฉันก็เปลี่ยนตัวเก๋ไปจม้าตะเสือกับเตี่ยวอภิเนี่ยไม่จุมันหรอกเป้ดีเอี้ยมานี่แกอ่ะป่ะตะไหนสวยลูก
မောတက်ခဲ့တဲ့တရားကံတရားဥပဒေရဂလစားချိခွင့်ရခဲ့တဲ့ကျမတီးဖြောင်းပါပြီကျမအစစအရာရာကူညီပေးခဲ့တယ်မူကျမကျေးဇူးတင်ပါတယ်ကျမတော်တော်မင်းနော်ねえ、手を触るとは何も気づいたわ。つまね、大体でねや。つまあとはつまったらねや、とくろしまわ。だめね、気もぴまるもほっとうわ。つま、死ね、つまそんぐや。ကျေကွန်တော့ကြာလို့နေလို့ဘဝတစ်ခုသာနောက်ကျခဲ့ပြီမယ်။မသိစွတ်တင်နေပါလေ။နောက်ထပ်နောက်ထပ်ဘဝရရှိခဲ့လို့ရှိ။သူညီရဲ့ဘဝမျိုးနဲ့ဆုံးတွေ့ရပါစေ။ဒီကောင်ကြီး